မင်္ဂလာပါရှင်တော်လန်ရဲဘော်များအားလုံးနဲ့တော်လန်ပြည်သူများအားလုံးဘေးရန်ကင်းကွာရှင်လန်းကျန်းမာကြပါစေရှင်73ရက်10လ2025ရက်နေ့တရက်တာတွင်စစ်ကောင်စီ၏လေကြောင်းတိုက်ခိုက်မှုနှင့်ခဲယမ်းရိတ်ခါထောက်ပို့မှုမှတ်တမ်းများကိုကျမတို့ဝေဟင် channel မှာတင်ဆက်ပေးသွားမှာဖြစ်ပါတယ်ရှင်ဗမော်မြို့နယ်တနေရာသို့မိထီလာလေးတပ်နှင့်မြကြီးနားလေးတပ်မှတက်သော Jet Fighter လေးစီးဖြင့်မနက်9:59မိနစ်10:09မိနစ်10:10မိနစ်နေ့လယ်10:36မိနစ်ညနေ9:23မိနစ်ခန့်အချိန်တို့တွင်လေကြောင်းတိုက်ခိုက်မှု9ကြိမ်ပြုလုပ်သွားခဲ့ကြောင်းသိရှိရပါသည်နထိုးကြီးမြို့နယ်တနေရာသို့တရအုပ်လေးတပ်မှတက်သော Y12 စစ်ထောက်ဖို့ပုံကျဲလေယာဉ်တစ်စီးဖြင့်မနက်6:36မိနစ်တရအုပ်လေးတပ်မှတက်သော MI-35 တိုက်ခိုက်ရေးရဟတ်ယာဉ်တစ်စီးဖြင့်မနက်8:14မိနစ်မိထီလာလာမတာမှတက်သောစက်တက်လေဒီပါရာမိုတာ3စီးဖြင့်နေ့လယ်12:15မိနစ်ခန့်အချိန်တို့မှစတင်ပြန်ဝဲကလေကြောင်းတိုက်ခိုက်မှုများပြုလုပ်သွားခဲ့ပြီးတရအုပ်လေးတပ်မှတက်သော Jet Fighter 2စီးဖြင့်မနက်8:38မိနစ်17:05မိနစ်17:06မိနစ်ခန့်အချိန်တို့တွင်လေကြောင်းတိုက်ခိုက်မှု3ကြိမ်ပြုလုပ်သွားခဲ့ကြောင်းသိရှိရပါသည်ဝက်လက်မြို့နယ်တနေရာသို့မုံရွာနာမခမှတက်သော Gyrocopter 9စီးဖြင့်မနက်9:49မိနစ်9:50မိနစ်12:26မိနစ်3:38မိနစ်3:39မိနစ်ခန့်အချိန်တို့တွင်လေကြောင်းတိုက်ခိုက်မှုများပြုလုပ်သွားခဲ့ပြီးတရအုပ်လေးတပ်မှတက်သော Jet Fighter တစ်စီးဖြင့်ညနေ4:19မိနစ်4:20မိနစ်ခန့်အချိန်တို့တွင်လေကြောင်းတိုက်ခိုက်မှု2ကြိမ်ပြုလုပ်သွားခဲ့ကြောင်းသိရှိရပါသည်မြိုင်မြို့နယ်တနေရာသို့ပခုတ်ကူတပ်မှ101မှတက်သောစက်တက်လေဒီပါရာမိုတာ2စီးဖြင့်မနက်9:58မိနစ်10:00ခန့်အချိန်တို့တွင်လေကြောင်းတိုက်ခိုက်မှု2ကြိမ်ပြုလုပ်သွားခဲ့ကြောင်းသိရှိရပါသည်ဟာခါမြို့နယ်တနေရာသို့တရအုပ်လေးတပ်မှတက်သော Jet Fighter တစ်စီးဖြင့်မနက်10:05မိနစ်ခန့်အချိန်တွင်လေကြောင်းတိုက်ခိုက်မှု2ကြိမ်ပြုလုပ်သွားခဲ့ကြောင်းသိရှိရပါသည်ငဖဲမြို့နယ်တနေရာသို့မကွေးလေးတပ်မှတက်သော Jet Fighter တစ်စီးဖြင့်မနက်7:32မိနစ်ခန့်အချိန်တွင်လေကြောင်းတိုက်ခိုက်မှု2ကြိမ်ပြုလုပ်သွားခဲ့ပြီးတရအုပ်လေးတပ်မှတက်သော Y12 စစ်ထောက်ဖို့ပုံကျဲလေယာဉ်တစ်စီးဖြင့်ည9:10မိနစ်ခန့်အချိန်မှစတင်ပြန်ဝဲကဘုံကျဲလေကြောင်းတိုက်ခိုက်မှုများပြုလုပ်သွားခဲ့ကြောင်းသိရှိရပါသည်တပိတ်ချင်းမြို့နယ်တနေရာသို့တရအုပ်လေးတပ်မှတက်သော Y12 စစ်ထောက်ဖို့ပုံကျဲလေယာဉ်တစ်စီးဖြင့်မနက်7:52မိနစ်ခန့်အချိန်မှစတင်ပြန်ဝဲကဘုံကျဲလေကြောင်းတိုက်ခိုက်မှုများပြုလုပ်သွားခဲ့ကြောင်းသိရှိရပါသည်နန်းဆန်မြို့နယ်တနေရာသို့တရအုပ်လေးတပ်မှတက်သော Jet Fighter တစ်စီးဖြင့်နေ့လယ်12:55မိနစ်12:58မိနစ်12:58မိနစ်ခန့်အချိန်တို့တွင်လေကြောင်းတိုက်ခိုက်မှု3ကြိမ်ပြုလုပ်သွားခဲ့ကြောင်းသိရှိရပါသည်ဝိုင်းမော်မြို့နယ်တနေရာသို့မြကြီးနားလေးတပ်မှတက်သော Jet Fighter တစ်စီးဖြင့်နေ့လယ်10:19မိနစ်ခန့်အချိန်တွင်လေကြောင်းတိုက်ခိုက်မှု2ကြိမ်ပြုလုပ်သွားခဲ့ကြောင်းသိရှိရပါသည်73ရက်10လ2025ရက်နေ့တွင်အကြမ်းဖက်စစ်ကောင်စီအနေဖြင့်တရအုပ်လေးတပ်မြကြီးနားမကွေးမိထီလာလေးတပ်များမှ Jet Fighter Y12 MI-35 ပါရာမိုတာနှင့် Gyrocopter များပြန်တက်မှုအကြိမ်ရေ42ကြိမ်ခန့်ရှိခဲ့ပြီးမန္တလေးတိုင်း၊စကိုင်းတိုင်း၊မကွေးတိုင်း၊ကချင်ပြည်နယ်၊ချင်းပြည်နယ်၊ရှမ်းပြည်နယ်၊ရခိုင်ပြည်နယ်တို့တွင်လေကြောင်းတိုက်ခိုက်ပြန်တက်မှု28ကြိမ်ခန့်ပြုလုပ်သွားခဲ့ကြောင်းသိရှိရပါသည်မိဘပြည်သူများအနေဖြင့်အကြမ်းဖက်စစ်ကောင်စီ၏လေကြောင်းတိုက်ခိုက်မှုအနေများမှကာကွယ်နိုင်ရန်ဝေဟင်သတင်းပေး Telegram Channel အားစောင့်ကြည့်ခြင်းမိမိနယ်မြေရှိသက်ဆိုင်ရာတော်လှန်ရေးအဖွဲ့များ၏သတိပေးထုတ်ပြန်ချက်များကိုလေးစားလိုက်နာ၍နေထိုင်ကြပါရန်တိုက်တွန်းလို့ဆိုအပ်ပါသည်ယခုဖော်ပြခဲ့သောသတင်းများမှာကျမတို့ဝေဟင် Channel မှာလက်လန်းမီသလောက်ရရှိထားသောသတင်းများဖြစ်ပြီးကျမတို့မရရှိခဲ့သောလေကြောင်းတိုက်ခိုက်မှုများလည်းကြန့်ရှိနေနိုင်ပါသေးသည်မိဘပြည်သူများအနေဖြင့်လေရင်ဖြတ်တန်းသည့်သတင်းနှင့်လေကြောင်းတိုက်ခိုက်မှုများကိုသိရှိရပါကဝေဟင် Telegram Channel ၏သတင်းလက်ခံအကောင့်ဖြစ်သောဝေဟင် Scoreboard သို့ဆက်သွယ်သတင်းပို့ပေးကြပါရန်မြစ်တာရက်ခံအပ်ပါတယ်ရှင်ယခုကဲ့သို့လေကြောင်းတိုက်ခိုက်မှုသတင်းများအားနေ့စဉ်ကြည့်ရှုနိုင်ရန်ကျမတို့ဝေဟင် YouTube Channel အား Like and Subscribe ပြုလုပ်ထားပေးကြပါအောင်နော်မိဘပြည်သူရဲဘော်များအားလုံးဘေးကင်းလုံခြုံကြပါစေရှင်